ကဲကျွန်တော်မိတ်ဆွေများမင်္ဂလာပါဗျာ online ပေါ်တက်လာတဲ့ဗျမ်းပရာဗီဒီယိုဖိုင်လေးတွေကိုမတင်ဆက်ရတာလဲကြာပြီအဲ့တော့ဒီနေ့ညမှာတော့စိတ်အပန်းပြေစရာပေါ့ပေါ့ပပလေးတွေပဲစူးစီးထားပါတယ်အဲ့လူငယ်တွေဘယ်လိုပြောရလဲဆိုတော့ကိုသင်ပေးသွားတာကြီးကတော့ကျွတ်စင်ကဲဒါလေးလည်းဆက်ကြည့်အောင်ငါသားတို့အဲ့မှာတွေ့တာကျွန်တော်တို့နိုင်ငံရဲ့အလှတရားတွေဖအံမြို့ရဲ့မိုးမောက်နေတဲ့တောင်တန်းတွေနဲ့ဟိုးအဝေးမှာလှမ်းမြင်နေရတဲ့မြက်ခင်းစိမ့်စိမ့်တွေကိုခံစားမိတ်ဆွေတို့ခံစားဒီမှာလည်းလာပါရှင်နေမမျိုးသိထားအခက်ခဲတွေနဲ့ဘဝတိုက်ပွဲမှာအပြုံးတွေဝေးပြခဲ့သူအဖေအခုံထကအသမားတွေထုံနေတဲ့ချိုးတွေဘဝရဲ့တရားတွေအိုးဘဝရဲ့တရားတွေအဖေသူရဲ့ကောင်းမဖေမြင့်မြတ်ဆုံးဟာဖေတို့ရဲ့ဖေဖေပထမတော့14မြင်းဆောင်မဖြစ်ပါစေနဲ့လို့ဆူတောင်းတာဗျဒါပေမဲ့ဆူတောင်းမပြေဘူးမြောင်းမြကိုရီးယားဆိုတော့မမူယူနဲ့အာလေးရှာလေးထဆိုသလိုဖြစ်နေတယ်လို့โอเคပါဒါလေးလည်းဆက်ကြည့်အောင်ခေါင်းလောင်းကိုဒုံးနဲ့ထိုးရင်တော့အတန်တိတ်မထွက်တဲ့မင်းကုန်းခေါင်းလောင်းကိုအတန်ထွက်အောင်ထိုးနိုင်တယ်လေဒါကင်းတဲ့စံချိန်ပဲအတန်ထွက်တဲ့ပြင်ခေါင်းလောင်းရချိုက်မယ်သွားတယ်တတိယနှလုံးတင်တာရှေးအောင်သူဒေသနာလာပြီးတော့ဆရာကြီးကိုတတိပေးတယ်ဘာမလုပ်ဘူးဒါကြောင့်ဂျက်ကီချန်နာရှိတယ်2013ဂျက်ကီချန်တို့ကဝင်ပြီးတော့တောင်းပန်လိုက်လို့သူလာကြည့်သွားတယ်2013ဂျက်ကီချန်မလေးလာတော့နောက်တစ်ချက်ကဘာသိချင်လဲစိန်ခေါ်တဲ့ပြောက်ွက်တွေနောက်ရဟန်းရင်တွေချိတ်ထားတယ်ဒါစမ်းပြီးသွားပြီဒါဆရာကြီးရဟန်းရင်အောက်ကဘားတန်းမှာဘားတန်းရှိတယ်ကျိုးချိတ်ထားတယ်ရဟန်းရင်ကိုအောက်ကနေပြီးတော့တစ်သားဘားတန်းနဲ့ချိတ်ထားတယ်ဘားတန်းရဟန်းရင်ထွက်တဲ့ချိန်မှာဆရာကြီးလေမင်းနဲ့ချိတ်ပြီးကောင်းကင်ကိုလိုက်သွားတာလိုက်ပြသွားတာဒီပြောက်ကကဘာမှာဘလူးလုံးရဲရမယ်လေမင်းနဲ့ချိတ်ပြီးပါသွားဒီမှာလည်းပြထားတယ်လေမင်းနဲ့ချိတ်ထားဟုတ်တယ်မလားတကယ် special ဒါစိန်ခေါ်ရတဲ့ပြောက်ွက်တွေနောက်ကဘာကိုစိန်ခေါ်ရတဲ့ပြောက်ွက်ကအသက်81လေကားချိတ်ခံနိုင်သေးတယ်သူတို့နိုင်ငံမှာအသက်20 30တွေပေါင်400 500ချိတ်တဲ့ကားကိုဆရာကြီးအချိတ်ခံနိုင်တာအသက်81နဲ့အသက်81ဆိုတာအယိုးတွေကျွတ်ဆန်နေပြီဂျက်ကီရှာမလုပ်နိုင်တော့ဟုတ်တယ်မလားဒါကဘာစိန်ခေါ်ထားတဲ့ပြောက်ွက်တွေပဲဒီမှာတိုင်းပြောရရင်ဟုတ်လားမဟုတ်ဘူးလားအဲ့လိုကားကိုအချိတ်ခံနိုင်ရင်တူရင်တော့မှရွယ်လူချင်းဆိုရင်တော့မှပဲအဲ့အချိတ်ခံတဲ့ကားကိုသပင်နဲ့ဆွဲဖို့ဆိုတာဒီတိုင်းမရှိဘူးဇက်ရက်သပင်နဲ့ဆွဲနိုင်တယ်အဲ့ဒီကားကိုလှန်ချုံကြီးလေပင်ထောက်ပြီးတော့တစ်ဖက်ကလှန်အတုံးကိုကားကိုထောက်ပြီးတော့လေပင်နဲ့လှန်ချုံနေလဲဇက်ရက်တွန်းလို့ရသေးတယ်အဲ့ဒီကားကိုပခုံးနဲ့လည်းကြွအောင်ထမ်းလို့ရသေးတယ်ဆိုဇက်ရက်ဘက်ဆုံးတယ်ဒါလို့ကဘာကိုစိန်ခေါ်တဲ့ပြောက်ွက်တယ်အဓိကအကြောင်းစိန်ခေါ်တဲ့ပြောက်ကလေပင်ပြည့်စင်တယ်ဇက်ရက်လည်းဂျိုးမရှိဘူးနော်ကကြည့်ပါဂျိုးမရှိဂျိုးကြည့်အောင်တွေ့လားအုတ်ခဲနဲ့ရိုက်ထားတာဂျိုးမရှိတော့ဆရာကြီးရပါလေ
ကဘာမှာကြောက်စရာကောင်းလို့ကျိုးမိန်ကိုစိန်ခေါ်ထားတယ်1992မှာအခုထိစိန်ခေါ်ထားတာကျိုးမိန်ပေးမလားဆရာကျိုးမိန်တမိန်ကိုအမေရိကန်ဒေါ်လာ1 သန်းနဲ့စိန်ခေါ်ထားတာဘယ်နိုင်ငံမှမလာမလို့ရဲဘူးဆရာကြီးပြောက်ကလေးကိုကြည့်ပြီးလန့်သွားတယ် ဟုတ်ပါတယ်လို့ဗျာနော်အဲ့တော့ဆရာကြီးကိုလည်းလေးစားပါတယ်ဗျာဆရာကြီးလည်း online ပေါ်မှာဟိုထိုးဒီထိုးတွေဟိုကန်ဒီကန်တွေနည်းနည်းတော့ရှော့သေးကြပါလေဗျာနော်ဘာမှမဟုတ်ပါဘူးရိုးတွေကကျွတ်ဆက်နေပြီဆိုတော့နာသွားမှာစိုးလို့ပါ ဒါနဲ့နာဆက်လေးကြည့်လိုက်ခဲ့လားဒီခါအတွင်းခံရပါမယ်နော်ဒါလေး sister ဟုတ်တော့ဟိုနေ့ကအိုရှန်မှာတောင်းဝယ်တာတစ်ထည်ကို3600ပေးရတယ်အစ်စ်ကတော့3600မဟုတ်ဒါကတော့ use ပုံစံတော့မတူဘူးဒါလေး9000နာပဲယူပေးနော်သူကရှားတော့သူနောက်ထပ်အတားဒီစားဒီဟာလေးတွေနဲ့ပေါက်တာပေါ့ရှိအောင်နော်ဒါလေး sister ဟုတ်ဒါလေး9000ပဲပေးဒီမှာနောက် sister ဟုတ်နောက်တစ်ထည်ဒါလည်း9000ပဲပေးအစ်စ်က3600ရှိရနော်ဒါပေမဲ့ဒါလေးတော့နည်းနည်းတော့ပေါက်တာပါမယ်ဒီမှာလေးဟဲ့စားပေါ်စားပါလေးတွေကြာလာတော့ဟိုကဖြစ်တာပေါက်တယ်ဒါကတော့ဗာတချိန်လောက်ဒါလည်း9000ပဲပေး site တွေကအတွင်းညာ site တွေကအကုန်လုံးဟိုဟာတွေနံပါတ်40တွေပဲနော်ဒါလေးနဲ့ဒါလေးနဲ့ဒါလေးအစ်စ်တိုင်းပဲဒါလေးလည်း9000ပဲပဲနော်အတွင်းညာ site တွေအကုန်လုံး40သလုံးနံပါတ်40ပါမဟုတ်သေးပါဘူးဒီဘောလီအစုပ်ပြက်တွေကိုဘယ်သူကဝယ်တာလဲဝယ်တဲ့လူရှိတယ်ဟလားအဲ့ဘောလီအစုပ်တွေဝယ်တဲ့လူရှိတယ်ဟလား Oh my god ကျွန်တော်တို့နိုင်ငံမှာလဲဗျာနော်အဲ့တော့သူများနိုင်ငံကကြတဲ့ဘေဒုတ်တွေကိုစာကြီးကနာကြီးနဲ့တင်ရောင်းနေတယ်မကတော့ပဲနဲ့ဒီလိုဘောလီအစုပ်အပြဲတွေကိုဝတ်တဲ့လူဝယ်တဲ့လူကလည်းရှိတာပဲလားဒီဘောလီပူတဲ့လူကလည်းအပြဲစုပ်ကလေးတွေအီလိုအီညာဝယ်ဝတ်တာလဲထင်ပါရဲ့ဗျာတော့ဘာပဲပြောဒီလိုအစုပ်ပြက်တွေကိုရောင်းနိုင်တဲ့စကေးကိုတော့လေးစားပါတယ်ဗျနော်လေးစားပါတယ်အဲ့တော့ဒါတွေကိုတန်ဖိုးမရှိဘူးလို့ပြောရမှာလဲခတ်သားဗျဒီဗီဒီယိုဖိုင်ကိုလည်းပြမယ်အဲ့မှာအတွင်းကနေခဏခဏပျောက်နေလို့ CCTV တက်ပြီးတော့စောင့်ကြည့်နေတဲ့အချိန်မှာပဲဆရာသမားကအမှအတွင်းကန်2ထည့်3ထည့်ကိုကောက်ခိုးသွားအဲ့တော့ဘောလီတွေတွင်းခံတွေတန်ဖိုးမရှိဘူးလို့ပြောရမှာလဲခတ်ပါတယ်လို့ကျွန်တော်မပြောဘူးလားအဲ့မှာကြည့်စိုးတယ်နော်ကဲဒါလေးနဲ့ဆက်ကြည့်အောင်ကဲဒါကတော့ကျွန်တော်တို့ဆိုင်က lady အဆောင်ဖြစ်ပါတယ်ပြောချင်တာကပြချင်တာဘာလို့လဲဆိုတော့ဒါပါနော်ဒီဘီနိုင်ကိုပြချင်တာပါဘယ်မှာဒါစီမီကမ်မဲ့ဆိုင်မဟုတ်ပါနော်အရောတွေပါတယ်အပြင်စရာတွေပါတယ်လုံးဝလက်မခံပါနော်တကယ်အလုံးလုံးမဲ့ပတ်စံရှာမဲ့သူတွေပဲခေါ်ပါတယ်လို့နော်ကြည့်ကြပါတယ်ဟုတ်ပြီနော်အဲ့တော့ဂျာကြီးကိုအောင်ဂျာကြီးရဲ့ဆိုင်ကတော့ KTV အတန့်ဆိုင်နော်မရဘူးနော်ဘဘညာညာတွေမရဘူးနော်ဘဘညာညာတွေမရဘူးတီးတဲ့အတန့်ဆိုင်လေးနော်အဲ့တော့ဒီလိုဆိုင်မျိုးဆိုရင်တော့လဲစိတ်ချရတာပေါ့လေနော်ဟုတ်ကဲ့ပါဒါလေးနဲ့ဆက်ကြည့်အောင်ကြည့်လေလုံးအောက်မှာမျက်ဖြူဆိုင်နေပြီအောက်မှာမျက်ဖြူဆိုင်နေပြီ तू ကတစ်တော်ရိုက်လို့ကောင်းတော့ပျော်နေတာတန်ရောစင်တွေကြီးမားပုံများမေတ္တာတရားတွေကြီးမားပုံများဗျာနော်တစ်တော်တောင်ရိုက်လိုက်သေးတယ်အေးပါကွာပျော်ရင်ပြီးတာပါပဲလို့နော်ရေတပူး9000အော်အဲ့မှာစတွေ့ကြပါပြီရှင်။ဒီနေ့ကျတော့တပွဲဘယ်လောက်တော့လဲ။ဒီနေ့တပွဲနဲ့တောင်းပါလေ။ဟမ်။အမချာအပလဲနဲ့တောင်းနဲ့ဝင်အောင်စားနော်။ဒီနေ့တောင်းနဲ့ဘာဟင်းပါအောင်ပြလာဒီကလည်းလာဘာဟင်းပါဟင်းပါဟင်းဆွဲကြည့်တော့ပြောကုန်မတရားတော့ပွဲစားအောင်လေ။ဆွဲကြည့်လို့တဝက်ပဲစားမယ်လို့မေရငါတော့နန်လေးတောက်ဒါခုမှဟောမလင်းအစရှိတယ်ခမင်းစီစံတဲ့ဘွဲကို2000နဲ့ဒီရတဲ့ဘိုး9000နဲ့ဖုန်းကလုံးကို1ထိုင်သုံးလို့ရှိရင်9000နဲ့တနာကြီးနဲ့နဲ့ဒီမှာချွေးတိတဲ့ပြန်နေပြီခမင်းတဲ့ဘွဲ2000ဆိုလို့ကဲရပါဦးခုမှစိုင်းချင်းကြည့်လိုက်ပါဦးမတို့နဲ့ပြောမယ်မတို့စနေရတယ်ဟဲ့လားတကယ်မှသမီးတစ်ပွဲက2000ဟင်းစုံလဲပါတော့မှာအလူကကြောင့်1000ပဲပေးရ
တကယ်တော့ကျွန်တော်မိတ်ဆွေများ home link စမှာပဲရှိသေးတယ်ဆို home link ကိုသွားတဲ့လမ်းဆိုင်ဖြစ်ပါလိမ့်မယ်အဲ့တော့ရေတဘူးကို9000ထမင်းစီစန်းတစ်ပွဲကို2000နောက်ကုံစည်းနှုံးကဒီထက်တောင်စိုးဖို့ပဲရှိပါတော့တယ်ဗျကြောက်စရာလန့်စရာပါဗျနော်အဲ့တော့ကျွန်တော် channel ကိုကြည့်နေတဲ့ကျွန်တော်ပရိသတ်တွေလည်းကိုယ့်နေရာကိုယ့်ဒေသမှာဘယ်ပစ္စည်းတွေဘယ်ဈေးနှုန်းဖြစ်နေပြီဆိုတာလေးလည်းပြောသွားလို့ရပါတယ်ဗျဟုတ်ကဲ့ပါဒါလေးလည်းဖွင့်ပြမယ် ဒီမှာဗျာကျွန်တော်တို့ဟိုကဆိုင်ရဝန်ထမ်းကောင်လေးပေါ့နော်ဟိုကိုလုံးကြီးချုပ်ပြီးတော့ကြက်မပြေဘူးဗျာကျွဲတွေချုံနေမှအုံနောက်ကလုတ်ပြီးတော့မှညာဘက်ကြီးတုံချောင်းကင်ပတ်ပြေးနေဗျဟောတနာစရာစိတ်မကောင်းပါကျွဲချုံပြီးတော့ဒီမှာကိုလုံးကြီးချုပ်ပြီးတော့ကြောက်ရက်ပတ်ပြေးနေတာညာ7နာရီခွင့်နေပြီနော် ကျွန်တော်တို့နိုင်ငံမှာ online game တွေနဲ့ပတ်သက်ပြီးတော့တော်တော်လေးကိုဆိုးရွားဖြစ်လာနေတာဗျကျွဲ game တွေငါး game တွေငမန်း game တွေတော်တော်ကိုအခြေအနေဆိုးနေပြီဗျမြို့ကြီးတွေတင်မဟုတ်တော့ဘူးရွာပိုင်းတွေအထိပါကျွဲ game ဒုက္ခပေးလို့အိမ်ပေါင်းရာပေါင်းလဲပေါင်းတော်တော်လေးကိုဒုက္ခရောက်ကြတယ်ဗျမိသားစုတွေပြိုကွဲကြတယ်ဗျပြီးခဲ့တဲ့ဘက်ကလည်းကျွဲ game ရှုံးလို့ကိုဆုံးစီနေတဲ့သတင်းတွေလည်းအားလုံးကြားသိကြမှာပါအဲ့တော့နီးစပ်ရာဖန်စီထိန်းသိမ်းယုံနဲ့ဒါတွေကပျောက်သွားမှာတော့မဟုတ်ဘူးဗျ။ဘာဖြစ်လဲဆိုတော့ကျွန်တော်တို့နိုင်ငံမှာ online game တွေကတော်တော်လေးကိုအယိုးဆွဲနေတာပါ။အဲ့တော့ online game တွေနဲ့ပတ်သက်ပြီးတော့ကျွဲ game တွေနဲ့ပတ်သက်ပြီးတော့ကိုထူကိုထပဲကာကွယ်ရမယ်။အသိပညာပေးရမယ်လို့ကျွန်တော်ကတော့ယူဆပါတယ်ဗျ။အဲ့တော့ social media မှာလည်းကျွဲ game တွေကိုကြော်ညာတာ social influencer တွေအနေနဲ့မိမိရဲ့အကောင့်မှာမိမိရဲ့ channel မှာ online လောင်းကစားတွေနဲ့ပတ်သက်ပြီးတော့ကြော်ညာတာတွေကိုလည်းမလုပ်စေချင်ပါဘူးဗျအခုကကျွန်တော်တို့နိုင်ငံမှာတော်တော်လေးကိုဆိုးရွားဖြစ်နေလို့ပါအနီးနားမှာလည်းနေစဉ်ဆိုသလိုကျွဲခင်းကြောင်းဘဝပြတ်သွားတာတွေကလက်ညှိုးထိုးမလွယ်ဖြစ်လာပြီဗျဟုတ်ကဲ့ပါဒီနေ့ညမှာတော့ပပလေးပဲ line ပေါ်မှာတက်လာတဲ့ဗျမ်းပရာဗီဒီယိုဖိုင်လေးတွေတချို့ကို reaction လုပ်လိုက်ပါတယ်ဗျကျေးဇူးအများကြီးတင်ပါတယ်ကျွန်တော်ကွီးစော်ပါ